ွဲဖလာအစမပွဲဖလာအစမှာအမြဲအထာကြနေအာစရလို့ဂုံဤတင်ဘုံမဤတခွန်မှာစုံကြီးလင်းစွာအရနှမ်းရရင်တော့မြမဆိုင်မှာသူမပါမပြီးလို့လူတကာမကြီးတဲ့မြမနဲ့ပညာရှင်တွေကဘသူတွေပါလဲတွတ်တွတ်သူပြောမှကြနေရပါရှင်နေညာပွဲတခွင်မှာစွဲထင်စရာနဲပညာရှင်တွေကတော့အသေးဘဝမှာအစင်အေးလို့ရင်ကျေးတဲ့အနုတုခုမှာကိုအနုအညုအလအတွင်မနောခိုက်စေတဲ့နဲစရာနံမီကမင်းပြောလိုက်ဟမ်ပြောသေးဘူးလားမင်းတို့ဘုံတွေကလည်းကွာချစ်ချင်းတော့ရမကိစ္စကိုဟိုလူပုတ်ချဒီလူပုတ်ချမလောက်ကြတတ်မှာနဲ့ဟုတ်ပါနဲ့ကျေးဇူးရှင်ပရိသတ်တို့ရေကျုပ်ဘဝမှာလေအဟုတ်ပြရရင်ရုပ်လာတာမလာတာကျုပ်မပြောလို့ဘူးမနှောချိုတဲ့နဲ့စရာလေးတွေလိုပဲပြောပေးရစီမနှောချိုတဲ့နဲ့စရာလေးတွေမို့မှုတ်လိုက်တဲ့အသည်းမှာအေးပေမဲ့ကွဲလာတထဲလို့ကြိုပြောပေးရစီပြောမယ်ဘုဘကညူချိုးချိုးနဲ့နဲ့စရာကမျိုးကိုကိုတဲ့မျိုးကိုကိုအဲညူချိုးချိုးနဲ့နဲ့စရာကမျိုးကိုကိုလို့မှတ်လိုက်ပါမှတ်လိုက်အရေးကြီးဘလာမလို့အပြက်ခိုက်စားဖြစ်အောင်တွဲဖက်တဲ့ဟောဒီဘက်ကနဲ့တလက်ကမျိုးမေတိုင်းဆွဲမဆေဖို့အမြဲအလင်းတင်တဲ့ဟာတာနှဲဝန်းမြင်တဲ့အမြဲလေးတဲ့နဲ့နှဲဝင်းမင်ပါပြီဆိုတော့ယနေ့ညဗလာကြီးတကြောမှာအတာတကြီးမော့လို့ကြော့ကြော့လေးနဲ့အညွန့်ကျွဲပလီလူသက်ကလေးကြီးစွဲပါအမတ်မဲ့နှဲလက်လက်ကတော့ဟောတာအတွဲကြီးတဲ့နဲ့နဲ့လက်ပေါ်ပြဒါကြောင့်ပြောတာပေါ်ကိုအိုက်ပန်ရမင်းကြီးကလင်မောတော်မယားပေါ်ကတက်တယ်ညောင်းလို့လင်မောတော်မယားကူဟာအေးမယားကူအများပြည်သူတွေယင်မအစင်သာသိသိဖို့ပညာရှိလို့ဂုံယူမဝင်ကြွားနွားမှန်ရင်ခြေတိုင်မမေးဆိုသလိုအာမင်းတိရစ္ဆာန်နဲ့ဖြစ်ကုန်ငကိုအရှိအပေါ်မညိသေးပဲဆရာတို့ကတူသီးလူသီးဆိုတာလောက်ပြလိုက်သမှာတူသီးလူသီနဂိုရှိမှာနဂိုင်းထွက်မှာဟာဟုတ်ကဲ့နိုင်ပတ်ဖို့ဆိုတာကတော့အကြောင်းမလွယ်ပါဘူးဟုတ်ပြီကောင်းတယ်ဆိုတာကြတော့ပါရမီပါရမယ်ပါရမီပါရမီပါဆိုငန်းနေစရာနှဲမုတ်တယ်မကဘူးရဲ့အမှားမဲ့အကြအမြင်ကြလဲပါရမီကောင်းတယ်ဟာတကယ်လားဟာငါကမယုံလို့သူ့ရွာလိုက်သွားမှတိခဲ့တာပြောသမအောင် तू ဘယ်လောက်ဒီတော့အကြအမြင်ပါရမီကောင်းလို့ဆိုတော့လေအင်းမင်းကြိုက်တဲ့တရေတစ်ချက်ယူခဲ့ကွာယူခဲ့ကြိုက်တဲ့တရေတစ်ချက်ယူခဲ့အဲ့ဒီတရေဘွားဒံရအပေါက်ကလေးလက်နဲ့စမ်းကြည့်လိုက်ရုံနဲ့ဒါကဘာတရေဘာနဲ့အသက်ခံရတာဆိုတာမှန်အောင်ပြောနိုင်ဟာတကယ်လားအိုက်နေအိုက်နေပြောသမအောင်အဲ့ဒါဆိုကတကယ်အကြောင်းအမြင်ကောငါတော့မယုံဘူးရာငါသူ့ရွာလိုက်သွားတော့မယုံတာနဲ့သူ့မျက်စိပဝါစီးပြီးတော့အင်းတရေတစ်ချက်ယူခဲ့ဆိုအစမ်းခိုင်းတာအစမ်းခိုင်းတာကွက်တီကိုမှန်အောင်ပြောနိုင်တယ်ဗျာပြောသမဒံရအပေါက်စမ်းကြည့်ပြီးတော့ဟဲ့ရဝါမိုးတဲ့ဒါကဝတ်ဝံกว่าတဲ့ right fair တနက်နဲ့အပြစ်ခံလို့သေးတာဟောကွက်တီကိုပြောနိုင်တာကွက်တီဗျာအင်းနောက်တဲ့တရေတစ်ချက်ထပ်ယူထပ်အစမ်းခိုင်းတော့လေဟဲ့ရဝါမိုးတဲ့ဒါကသမင်းกว่าတဲ့မြန်းနဲ့အပြစ်ခံလို့သေးတာဟာဒါလည်းမှန်တာပဲအာယုခံကောင်းတာဟာနောက်တဲ့တရေတစ်ချက်ထပ်ယူတဲ့ဟဲ့ရဝါမိုးတဲ့ဒါကနတ်သို့กว่าတဲ့တူနဲ့အထုခံလို့သေးတာကွာနတ်သို့လေအတိအကျပြောနိုင်တာပဲအတိအကျကိုပြောနိုင်တာအေးအဲ့ကွာတညာလုံးမှန်နေဆိုပါတော့ညကြသူကအနောက်ခန်းနဲ့အိတ်တာအိတ်တာလင်မယားနဲ့အောင်အိတ်တာအင်းငါကြတော့ဧည့်သည်ဆိုတော့အရှိခံခေါင်းရင်းနဲ့ထားသိတာဩဧည့်သည်ဆိုတော့ဦးစားပေးတာညသကောင်ကြော်ကြတော့သူတို့နေတဲ့အနောက်ခန်းထဲကအတန်းနေထွက်လာပါရောဟောဗျာဘလို့တွေထွက်တော့ညိုးကိုကိုပြောနေတာဘလို့တို့ဒါကလူအင်းရဲတဲ့နဲ့အခုတ်ခံထားဟောဒါကလူအင်းရဲတဲ့နဲ့အခုတ်ခံရတာဟာသွေးတွေတော့ထွက်မှာပဲနော်နီးတွနေမှာပဲကျုပ်ရှေ့ခန်းနေရနေစဉ်းစားဗာစဉ်းစားဒါကလူရဲတဲ့နဲ့အခုတ်ခံဘယ်ဒီစမ်းနေပါလဲအေးညိုကောကခင်ဗျအဲ့ညာခင်ဗျဘယ်ဒီစမ်းရတာချက်စမ်းအဲချက်စမ်းတာလေချက်စမ်းရင်ခဏညတော့မပြတ်တမ်းမအောင်ခင်ဗျဟာချက်စမ်းก
ကိုဝမ်းမိုးရေအားတော့မပြတ်တမ်းမဟုတ်လို့ပြောရအောင်ဒီနေ့ညကမျိုးကိုကိုတယောက်တည်းမဟုတ်ဘူးလေဟုတ်ပါသေးတယ်လူမျိုးလေးနဲ့ဝင်းမြင်လဲပါတယ်လေလူမျိုးလေးနဲ့ဝင်းမြင်လဲပါဟုတ်တယ်ဗျာဟုတ်လားလူမျိုးလေးသာပြောတာဗျာအဲသူကစကားတွေပါတယ်ရိုက်တော့မှာစကားရိုက်မှာတကယ်ပါဗျာသူဇလန်လေးမြအချင်းလေးမြသိရင်ကြားကျင်တယ်ဗျာကျွန်တော်ပြောပြမယ်ပြောပြသူဇလန်အချင်းလေးက ซาซาลาจินเมนดาก็ปี้อ่ะมาปี้อ่ะมาอะไรซาลันမျိုးใจตาเยปะโกยูมาโดเดโกอัตตลูบีปี้อ่ะมาฮะนอกก็สิจ้องต้องจ้องไล่มั้ยฮะไม่เมนดามาพะนะมาบาตะนะมาบาอูเมนดาตะนาตะนาเอาลูกไอ้นี่นอกมาไล่ปิดแต่ลูกတွေကตะนะอสิจีสิดเนี่ยไล่ปิดมาดาเวเลมั่นตัวละเตนาเอ้ยเหรอฮะไม่หลบป่ะเนี่ย อ๋อแกเรมี่ชอบแม่ดีซันลั่นมาတော့เมนทมิ่งมาป่าวเมนทมิ่งมาป่าวเลยซันลั่นเลยเนี่ยไหนมีแล้วแม่ตัวว่ะบ่าเลยวินแล้วมวยจุยแล้วมวยเปแล้วเอ้สู่แต่ตากะย้ายมาเปียงาเนี่ยอกองเปียวซ้ํามาอกองเปียวมั้ยไอ้โหเมียนมาก้าฤดูลงว่าไม่ย้ายฮู้แต่ไอ้จูนึ่งโหลแต่ฮ่อล่ะနိုင်ငံญาก้าโกย้ายมาเปียนายงานญาก้าย้ายตัวอังกฤษสกาตัดโหลล่ะฮ่างาเต็มไปมาบ่ฮ่าไม่อยากบลาตัดโหลโหลแกฮ่อตัดบ่าเด้ถ้
ီးသွေးနေတာအဲ့ဒါအင်္ဂလိပ်လိုပြောစမ်းမင်းနဲ့လောက်မေးလေဝါမင်းကရရှည်လာ ਈ လားမင်းမရတဲ့ဆိုရပါတယ်ရအောင်ဖြေလေဘလို့ဟိုတနေ့ကလမ်းမှာခွေးကြီးကိုကားကြိမ်ပြီးပြားပြားကြီးသွေးနေတာအဲ့ဒါအင်္ဂလိပ်လိုပြောစမ်းဟာလွဲပါတယ်ဘလို့တော့အာ a dog is supposed to pass a dies အင်းဒါအင်္ဂလိပ်စကားတွေလောက်ပါလောက်ပါ a dog is supposed to pass a dies this is kaji no this is ပြားပြားကြီးဟာအင်္ဂလိပ်စကားတွေပြားပြားကြီးလို့ငါမကြားမိတော့ကွာမင်းလည်းဒါတော့ကျုံးသလိုချရတာပေါ့မင်းဘာမှလည်းမတက်ဖဲနဲ့တက်ပါတယ်ဒါဆိုရင်ကောင်းတာကိုဘယ်လိုခေါ်တော့ဟာလွယ်လွယ်လေးကောင်းတာကို good ဟောဒါဆိုရင်မကောင်းတာကို no good ဒါဆိုရင်မကောင်းတကောင်မ good တကောဒါဆိုရင်မကောင်းတကောင်ကောင်းတကောင်မ good တကော good တကောဘာမှလည်းမရဖဲနဲ့တက်ပါတယ်ဒါဆိုပြရမင်းမယ်မေးပါကောင်းတာကို good good ကောင်းတော့မနဲ့ခင် good morning မေးကောင်းတော့လေးလေခင်Good afternoon. ကောင်းသောညနေခင်း Good evening. ကောင်းသောည Good night. ကောင်းသောမနက်ဝီလီဝီလင်းလေး ကပ ပြောလေ။ဟာရမကတိကတရှောင်းမေးတော့မင်းရမမရပဲနဲ့ရတယ်။ဒါဆိုရင်나이ကိုဘယ်လိုခေါ်တော့나이ကိုအင်္ဂလိပ်လို clock လို့ခေါ်တယ်။တနာကြ1 o'clock 2 na'i 2 o'clock 3 na'i ခွဲ3 o'clock I'm half time ဒါဆိုရင်3နာရီခွဲပြီလို့15မိနစ်နဲ့30စက္ကန့်နှစ်ပေါင်းတစ်ပုံမရှိတရှိဖြစ်နိုင်တာတော့မေးကြွယ်မင်းတို့ဒါဆိုဖြစ်နိုင်တာမေးမယ်ကွာခဲ့လမ်းကိုလမ်းကိုအင်္ဂလိပ်လို road လို့ခေါ်အဓိကကြားတဲ့လမ်းကို main road လမ်းတွယ်လေးကိုလမ်းတွယ်တွယ်လေးကြတလုံးလေဘလို့ sweet နားထောင်တော့ကောင်းလေ sweet sweet ဒါဆိုရင်လမ်းတွယ်တွယ်လေးဘေးကလမ်းကြီးဘေးကလမ်းမြောင်လေးကိုအဲမင်းနမလင်ငယ်နေတဲ့လမ်းနဲ့မင်းဘယ်ကြိမ်တော့ချောင်းကြည့်လိုက်တော့မင်းတို့ကမဟုတ်ဘူးနှဲစင်ပါလားငါ့ကိုစောက်ရှက်မကွဲကွဲအောင်ခွဲဖို့ချောင်းတာလားမင်းကမတက်လို့မတက်ဘူးပြောတာမတက်ဘူးကွာမတက်ဘူးကွာ gain ဟုတ်တယ်အဲ့လိုလုံးစားမှာကွာမဟုတ်တဲ့ဗျာမဒါတွေကိုရန်ကမန်းကကြွားလို့မထုတ်ပဲတို့သမီးဂီတတံပီတပြနဝင်စိတ်ကြောင့်ကဲနှဲစရာတို့စွဲ့မဲ့အောင်မဟုတ်ပြစမ်းမှာဗျာပဲမဲ့လို့နဲ့ဆိုတော့ကဒိုဆိုင်နေလို့အတွဲဖက်တန်းနေမပါဘူးကွာဟာနဲ့တော့ဘာလို့ပါလိမ့်မလို့အတွဲဖက်တခါထူးတဲ့သူ့နဲ့တဲ့ကိုယခုပွဲမှစာချိုးရရင်သူ့နဲ့တဲ့အလားနှမျိုးရှိတယ်တဲ့ဟာဘယ်လိုတဲ့အပေါ်တန်းအောက်တန်းနဲ့ဟာလာတို့ကမသိဘူးဟောပြန်အပေါ်တန်းဆိုတာကဒီလိုလေဘယ်လိုလဲဟေးအပေါ်တန်းတော့အော်ဟာတယ်နော်အော်ရတယ်ဟုတ်လားအေးဟေးမေဒါအပေါ်တန်းအပေါ်တန်းအောက်တန်းအောက်တန်းမသိဘူးလားဘယ်လိုလဲဘူးတဲ့ရှင်းရှင်းသွားတာပဲဘူးတဲ့ငါတို့အောက်တန်းကျတော့
แล้วซะมันน่ะก้องๆไปซะมางานเนี่ยแต่งาคณิญาตบอจาลนตบอจาดิบัวเปียงาพ้องสุจายังก้องมะล่ะซินน่ะวันโมอ่าเด้อแม่พ้องสุจองตูรู้ว่าบาพ้องนี่ใจมันไม่ดีนะยางงาสุจาอมีเนี่ยอ่าแล้วเมียมาบ่ฮะเมียจีแกงานเนี่ยเสียดิพ้องก็สุจาออกมากว่ะหลอกก็แม่รู้ว่าใจล่ะเปียนะอ่ารู้ยาคนบอกอเป้อเป้ใจล่ะเป้อเป้เลนี่อ่าอก้องนี่อเป้ เอ๊ะเป้มาหาเมียเลยโหปုံนี้มาอเป้เลบาเลยอะจั่วไก่ตั๋วเลยเมียแต่อเป้อเป้มันดูออกกว่าอเป้อเป้เนี่ยจ้ะเอ๊ะอเป้มันดูออกกว่าอเป้อเป้เนี่ยจ้ะเป้พ้นโนซัมดองซัมดองแกเตะไอ้หลอกเปียอเปียงาจุ๊ดๆซ้าแม่เน้นๆเว้ตองไปตาแลซัมซองซัมดองซ้องลงบากว่าแม่ซัมซองดากองน่ะโหว่าชื่อเลยกว่าเปียละงาเน้เสียใจงาติเลยตื้อบ่าใจเลยงาเน้เสียโหว่าใจเลยเปียละบาเรวิดีโอวิดีโอ เดี๋ยวเราเนี่ยกูยี่เอาซองจงยี่เนี่ยจีน่ะดาทีหลังทีหลังอีเนี่ยกูยี่บีโบบีโบล่ะอ่าบีโบวิดีโอเด้ฮะนี่ว่างาละจ้าละเปล่าล่ะเว้ยงาเนี่ยเสียดิโหโหซาไก่ตาเปียเด้อดาๆๆมาๆเนี่ยดาลิบาอ๋อนูดียานูดียาช้าว่าเด้ซูนี่มาเด้อโลกียะฮะไม่อ่ะเด้ฮะโลกียะ โนกี้อ่ะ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 โนกี้อ่
ဖီးဖီးမှာကွာမသိတာတွေရှောက်ရှောက်ပေါ်နာကွာဒါတွေမကြိုက်ဟာတော်ပြီကွာထင်တာမြင်တာတွေမပြောဘဲနဲ့သဘောကွဲတာတွေကိုတတိနဲ့ဒိတ်ချောင်းချောင်းဖေးပုံနဲ့ ID ခစ်မှာစနစ်မဟာရအောင်ကြီးမဲနဲ့ပက်ကွက်ထက်ကြီးမဲနဲ့ပက်စဝါကြီးမဲနဲ့ပက်စဝါထက်တကယ်မဟာနေပညာလို့စွဲထင်တော့မပြတ်မှန်နဲ့ဟိုအထက်နဗျံကောင်းကင်ရဲ့တလောမှာအကောင်းမြင်ကြားကျင်သူတွေရဲ့ရှုံမနာမပြတ်စေဖို့နဲ့စရာကျုပ်အင်တာနက်ကနေလှုပ်ပြမယ်ခမရမောက်ချိုက်သမမောင်လေးအေးမင်းအင်တာနက်ကြောင်းပြောလို့ငါပြောရအောင်မယ်ဗျာဘာပြောမှလည်းပြောစမ်းပါဗျာခုကိတာကောင်းလည်းကောင်းတယ်ကောင်းလည်းမကောင်းဘူးဘာမှကောင်းတော့ကျုပ်တို့ရင်နှောင်းဆိုလို့ရှိရင်စီးသီးတွေဘာတွေသွင်းညင်လို့ရှိရလေပတ်သက်တွေအများကြီးကုန်ပြီးမှသွင်းရတာဟုတ်တယ်ခုတော့စီးသီးသွင်းညင်လဲကိုယ့်အကိုဖုန်းနဲ့ရိုက်ပြီးတော့ line မတင်လိုက်ရင်ပေါက်ရှင်လဲပေါက်သွားလာပေါက်တာပါပဲတချင်းဆိုတာကလူသားတိုင်းလူသားတိုင်းမှာဝါသနာဂီတပုံးကပါပြီးသားပါပြီးသားပဲအနည်းလေးပါတဲ့လူနဲ့အများကြီးပါတဲ့လူခေါ်ကျူးတဲ့လူနဲ့မခေါ်ကျူးတဲ့လူဒါပဲကွာဟုတ်တယ်ဟုတ်တယ်အိုက်ဘန်တို့ကလည်းတို့မျိုးလုံးတွေလုံးဂီတမျိုးယိုးဟုတ်ပါရဲ့ယိုးသူညီလေးဆိုလို့ရှိရင်တချင်းဆိုတော့ယူမတက်ဝါသနာကြီးတယ်ဟာတကယ်လားတကယ်စေရန်စာမေဝေခန်းနဲ့မဝင်တော့ဟာကိုတချင်းဆိုပြီးဝင်သွားတာဘယ်လိုဝင်သားတာစေရန်စာမေဝေမဖြေခင်လေအေးမိညီကစာမေဝေခန်းနဲ့ဝင်တော့မယ်ဆိုတော့စိုးသွားတဲ့တချင်းပါမှတ်တော့ဘယ်လိုလဲတော့ဆရာဝင်ဖြစ်ဖို့ကျွန်တော်ကြိုးစားမိလူကြီးကြောင့်ဖြစ်ဖို့ကျွန်တော်ကြိုးစားမိဗမာသားကောင်းသာသည်စစ်သားကြီးကိုကျွန်တော်မျှော်မှန်းသည်ကျွန်တော်ညီရည်ရွယ်ချက်ကြီးမားတာဒါပဲလေအကြီးနဲ့စာမွေးကန်းနဲ့ဝင်သွားဝင်သွားတာစာမွေးကန်းနဲ့အချိန်ပြည့်လို့စာမွေးတွေဖြည်းပြီးပြန်ထွက်လာတော့အင်းတချင်းပြောင်းသွားတယ်ဘလို့ပြောင်းတော့ဒုရီကတောရမနီတောင်သူလေးမပြင်းနဲ့ကြံရည်လေးလေးဒါပဲလေဟောကိုယ်စင်ကိုတိသွားချောင်းပြန်တယ်ချောင်းတော်နဲ့သေးတယ်ဟာကိုအချင်းနေကိုတိတယ်ဆိုတဲ့သဘောအဲ့တော့တချင်းဆိုတာအနုပညာပိုးပါတာဆိုတော့ကျွန်တော်ကလည်းပရိသတ်ကိုတချင်းလေးနဲ့လက်ဆောင်စကားပေးခြင်းဟောဘယ်လိုလက်ဆောင်ပေးမှာတော့တို့အမတွေတို့ညီမလေးတွေခစ်ကအင်တာနက်ခစ်ဆိုတော့ဒါကိုတတိပေးခြင်းအေးစင်ညင်စရာပြောပြမယ်နားဆိုင်ထောင်မလေးမော်ဒယ်ရီအဝဝတာစမ်းပြလာပုံနေလေဟိုင်အင်ကြီးဝတ်တော့ကောင်းလေးများလဲမနေနိုင်ပေဟောပြောပေါင်းပေါင်းစကတ်ပွဲတွေခွဲထားပုံနေ
Shang dang dang, lunch out yen chill the little money for me. Neon on my yen, ne gong lim yadra usagi. Ne time bong bong than eh. My yin ye do be de wulluni. Let be de wood that jang with me down me and I'm me. A pity me, a woman, she yell yell at me, no machia pulling. Machia. May my beauty cook it more airy. The bay of Sosy, Guria go aja, do come alone the low with Sari. Are you in it? A dazzling nolly, my young uncle, a pay. Bedu bewas in the nilong dinga suit for Mali. A near time, my day, and all Hadalu, let the end of going in that do it be doka yoli me, Tapura. I go up. Young yet be my gene. Mammy, who don't get out, take it in that go. I go. Home alarm and let you are a shadow.